အားလုံးပဲမင်္ဂလာပါခင်ဗျာပြန်အောင်တို့ကနေပြန်လေကြိုဆိုလိုက်ပါတယ်ကျွန်တော်အောင်ဆုံးမှာโอเคအဲ့တော့ကျွန်တော်ဒီနေ့ဗီဒီယိုဖိုင်လေးရရတဲ့အကြောင်းရင်းကကျွန်တော်တို့ဒီကာနီးပညာလောကအတွက်ဒါအထောက်ပံ့ပေးနိုင်မယ်software လေးတစ်ခုကိုကျွန်တော်ကမျှဝေပေးခြင်းလို့ဖြစ်ပါတယ်အဲ့ဒီ software ကဘာလဲဆိုတော့သူကဒီကားဝါရင်းနဲ့ပတ်သက်တဲ့ဟာပေါ့နော်ဝါရင်းတွေ download ဆွဲလို့ရမယ်ပေါ့ဝါရင်းဆိုတာဝါရင်း diagram တွေနဲ့ပတ်သက်ပြီးတော့မှသူကရှာပြပေးထားတဲ့ software တစ်ခုဖြစ်ပါတယ်ပေါ့နော်အဲဒီ software ကကျွန်တော်တို့ဒီ wiring လုပ်နေတဲ့ဆရာသမားတွေsenior mechanic တွေတော့တော်တော်လေးတည်ပြီးသားဖြစ်လောက်ပါပြီပေါ့နော်အဲ့တော့အခုလက်ရှိအခုမှရောက်လာမဲ့ junior mechanic တွေအတွက်တော့ဒါမသိနိုင်သေးဘူးပေါ့နော်အဲ့လိုလူတွေအတွက်ကျွန်တော်မျှဝေပေးတာဖြစ်ပါတယ်အဲ့ဒီ software လေးကကျွန်တော်ဒီဘက်မှာလည်းပြထားမယ်ပေါ့နော် Carmen STD ဆိုတဲ့ software လေးဖြစ်ပါတယ်အဲ့တော့အဲ့ဒီ software ကိုကျွန်တော်တို့ကဒီ Play Store ထဲမှာသွားပြီးတော့မှအလွယ်တကူ download ရပါတယ်ပေါ့နော်ပြီးရင်လည်းကျွန်တော်ဒီဗီဒီယိုရဲ့ comment box မှာကျွန်တော် link လေးချပေးထားပါမယ်အဲ့တော့အဲ့ဒီ software ကိုကျွန်တော်တို့ဘယ်လိုသုံးရမလဲဆိုတာကိုပြီးရင်တော့ screen share နဲ့တစ်ချက်မျှဝေပေးပါမယ်ခင်ဗျာ Okay အဲ့တော့ကျွန်တော်တို့ဒီ Carmen STD ရဲ့ဝင်လိုက်မယ်ပေါ့နော် Okay အဲ့တော့ဒီမှာတော့ကားမျိုးစားတွေကတော့တော်တော်များများရှိတယ်ပေါ့နော်တချို့ကျွန်တော်မသိတဲ့ကားတွေပဲနေတာမဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီ Nissan နဲ့ဝင်လိုက်မယ်ပေါ့နော်အဲဒီမှာ Nissan Leaf ပေါ့ပြီးတော့ရှင်ကျွန်တော်တို့ဒီမှာ2017ပေါ့ပြီးရင်ကျွန်တော်တို့ဒီ brake systemဖြစ်ဖြစ်ဒီမှာဆိုရှင် electric engine system ပေါ့နော် EV control system ဆိုရင်ဒီမှာဆိုရှင်သူကဒီလိုမျိုးပြထားတယ်ပေါ့အဲ့တော့ကျွန်တော်တို့က PDF file အနေနဲ့လည်းဒီကောင်ကိုဒါ download ဆွဲထားလို့ရတယ်ပေါ့နော်အဲ့တော့ဒါက online software ပုံစံမျိုးဖြစ်သွားမှာပေါ့အဲ့တော့ကျွန်တော်တို့ဒီWi-Fi ရှိနေမှာ data ဖွင့်သုံးမှရမယ် software တစ်ခုဖြစ်သွားမှာပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ Wi-Fi မကောင်းလို့ဒါလဲနေတာပေါ့နော်ဟုတ်ပြီပြန်ထွက်လိုက်မယ်ပေါ့နော်သူကကြော်ညာလေးတော့ဝင်နေပေါ့နော်အဲ့တော့ကြော်ညာပိတ်လိုက်မယ်ဟုတ်ပြီ sorry ကျွန်တော်တို့ပြန်ထွက်လိုက်မယ်ပေါ့ပြန်ထွက်လိုက်မယ်ဆိုရင်ကျွန်တော်ဒီတိုင်းပြန်ထွက်လိုက်မယ်ဟုတ်လားပြီးရင်တော့ Nissan Leaf တွေပဲပြန်ဝင်ကြည့်လိုက်မယ်2017ထဲပဲဝင်မယ်ပြီးရင်တော့ဒီ suspension system ဒီမှာဆိုရင်သူက tire pressure monitoring system ဆိုတဲ့ဟာလေးပါမယ်ပေါ့နော်အဲ့ဒါလေးကျွန်တော်နှိပ်လိုက်မယ်အဲ့တော့ဒီ step မှာတော့တော်တော်ကြာမယ်ပေါ့နော်သူက Wi-Fi နဲ့ဆိုတော့ data နဲ့ဆိုတော့ပို့ပြီးတော့မှဒါမြန်နိုင်တယ်ပေါ့နော်ဒါကျွန်တော် Wi-Fi ဖွင့်ပြီးတော့သုံးနေဖြစ်လို့တကယ်လို့ကျွန်တော်တို့က download ဆွဲခြင်းနဲ့ဆိုရင်ဒီဘက်ကဘယ်ဘက်ဆုံးပေါ့နော်ဘယ်ဘက်အောက်ခြေကဒီ cloud လေးကို down လိုက်မယ်နှိပ်လိုက်မယ်ဆိုရင်တော့သူက down သွားမယ်ပေါ့နော်ဒါဆိုရင်တော့သူကdown ချင်တယ်ဆိုရင်တော့ဒါ premium ကိုဝယ်မှရမှာပေါ့နော်အဲ့တော့ကျွန်တော်မ down ချင်ဘူးဆိုရင်တော့ဘယ်လိုလုပ်လို့ရမလဲဆိုတော့down ချင်တယ်ပေါ့နော်ပုံအနေနဲ့ထားချင်တယ်ဆိုရင်တော့ screenshot ရိုက်လိုက်ပေါ့နော် screenshot ရိုက်ပြီးတော့ပြီးမှကျွန်တော်တို့ဒီ PDF file အနေနဲ့ပြန်ဖွဲ့လိုက်လို့ရပါတယ်ပေါ့နော်သူကဒီ software ကသူက online ဖြစ်တဲ့ကြောင့်လို့ဒီကြော်ညာတွေကတော့ဝင်မှာဖြစ်ပါတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီကောင်ကတော့ line မကောင်းလို့ပြလို့အဆင်မပြေဘူးပေါ့နော်ဟုတ်ပြီအဲ့တော့ကိုယ့်ဟာကိုတစ်ချက်ကြည့်လိုက်ပေါ့နော်ကိုယ့်ဟာကိုတစ်ချက်ပြန်ပြီးတော့လေ့လာကြည့်လိုက်ပါအဲ့တော့ဒီ software ရဲ့ link လေးကိုလည်းကျွန်တော်ဒီ comment box မှာရှာပေးမယ်ပေါ့နော်ကိုယ့်ဟာကိုဝင်ပြီးတော့မှလေ့လာကြည့်လိုက်တော်တော်လေးတော့သူကကောင်းပါတယ်ပေါ့နော်တော်တော်လေးကောင်းတယ်အဲ့တော့free ရတဲ့ software တွေ website တွေတော်တော်များများမှာကိုလိုချင်တဲ့အတိအကျအဲ့လိုမျိုးတော့ရနိုင်ဖို့ခဲရင်းတယ်ပေါ့နော်ကိုလိုချင်တယ်ဆိုတော့သူကဝယ်ရမယ်ဆိုတဲ့အနေအထားမျိုးရှိတာပေါ့အဲ့လိုမျိုးပေါ့နော်အဲ့တော့ကိုကဝါရင်းလေ့လာခြင်းတယ်ဆိုရင်တော့ဝါရင်း diagram တွေကဘယ်လိုသွားထားတာလဲပေါ့ဒီလိုပုံစံမျိုးတော့ကျွန်တော်တို့ဒါလေ့လာလို့ရမယ်ပေါ့နော်ဒါဆိုရင် Honda ပေါ့ Honda ဆိုလို့ရှိရင်ဒီ CRV ဒီလိုမျိုးလေးတွေပေါ့နော်ဆိုရင်ကျွန်တော်တို့ဒီ2005ထဲဝင်လိုက်မယ်ပြီးရင်ဒီမှာသူက brake system anti-lock brake system ABS ပေါ့နော်ဒါဆိုရင်ဒီပေါ်လာရင်ကျွန်တော်တို့ကဒါဖတ်ကြည့်လို့ရပါပြီပေါ့နော်ဟုတ်ပါပြီအဲ့တော့ကျွန်တော်ဒီနေ့မျှဝေပေးခဲ့တာကဒီ Carmen STC ဆိုတဲ့ software လေးဖြစ်ပါတယ်အဲ့တော့ဒါလေးကိုတစ်ချက်လေ့လာကြည့်ကြပါတော်တော်လေးအသုံးဝင်တဲ့software တစ်ခုဖြစ်ပါတယ်ပေါ့နော်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းများနဲ့ပြည့်စုံကြပါစေခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်